新宮廟內娘美院嘛，未判給他騙到那邊。那裡新宮廟內娘美院，幾多幾里啊？相對把的都抵押了吧？反正我說，所以，可以了。阿婆耶，阿婆是吧？都。 ไอ้ผู้เย่ผู้ฮะแชมป์ยูทูบเนี่ยไอ้น้องจะไปรู้ไอ้มิวสิกเทม่าดูมิวเย่ตุยสุราที่ตาวมีอาลูเว่บอเรนี่ยามาบอลันทัดเด็ปปองคนยูทูบมิวเร่ก็ที่จีโร่จีดีฮะที่แกกูแชมป์จีก็ แชมป์มีอุดมีจีดูดีอ่ะเงี้ยสิงะมาแต่ไม่ใช่แบบนั้นหรอกบีบารีพี่เอาเรื่องสักอย่างเชียงตุยปารีลูกสวามาพิจิตรแต่เช่นนั้นเลยเนี่ยมาบีมาประกันคิดกงสงตัวเรียกขมาเงี้ยสังเกต สระปอนะเอริมีนไซมาอุสุระกะเชมินารีอุสุระมาพิจิตรติฮัตุระอุสนาจอสวาสุบิโรเอระเชนีนองตงยองนาสมะมีนไซมาช่วยบิโรติฮัตุระนับไปจารอดิซิเชนอคอร์ เซมิวก็ซีบิโร่ไปได้ขนาดเช่นนั้นดูเซมิวจะซียาสีไปใส่โน้ตจะซีเช่นเป็นยังแค่กูสั่งเดมิโร่ที่ทรานส์เอริเชนงะฉันยังนอนต้องยอมประกันคิดจีฮะกงสงลุ อาณาจักรตอนนี้เข้ามาฉันยังนอนต้องยกอ่ะยันนี่ทุรังเกล้าจะส่งยังยินใจเป็นยังเอริเป็นยังเตะบีเร่เข้ามาจ้ะรอตีหาตัวเป็นยังตัวดัลล่าเป็นยังดีลุสุดใจ เยี่ยมมาเด็กเรียช่วยยาคนเส้นเนี่ยลีกุนเนี่ยมาเป็นยามอยู่ที่ท้องนาแบบเช่นอะคุแมนลีลีเซจีแต่รู้ลีเซจีนี่นามาเป็นยาสุดเลยมีความสิ่งอะไรมันที่ท้องบีร์ตุยเอตารอดูเช่นเดอติงเขียสอยงาสกายเบม อุจนารู้จอจารู้ก็ตุยารู้ก็สักขันจ้าเป็นยามแต่เขียนส่วนใหญ่มิวสิกพิเศษแต่เขียนส่วนใหญ่ตมีก็มวยพลาดเลยแต่ทุกเมียมีอาสุระเอ็งว่าอุติชาวนาแบบเช่นเอร์รี่อาลูฮะฉันดูอีปาร์เร่เมนี่แบบเช่นปาร์เอร์รี่ปีรังสุมา อะคุณลูกตัวเช่นนอบีโร่มีมีรู้ยังเดลีทงดันเซนลาสุรากาโร่ชี้จาราเช่นลูกเดลีทงดันเซนลาโก้เดลีเรซ่าสังชอบจ่ามาแบบเช่นเดิมยามันเองก็มาที่เป็นยารู้สกายนู้เอ็งว่ารู้สุเร่ อยู่ที่นี่คิดที่นี่ก็ที่ทำตัวอะไรปกติฮะอารมณ์ฉันไม่น่าเรียกเป็นเช่นไรแต่ยาสุเอเนี่ยมันเลยเป็นที่ได้ยินทาราชิดะมีดูเป็นเช่นสิยามาได้ยินว่าได้ยินด่ายี่กุรีอารมณ์ฮะยาสบยาเย่สมากุยุติลิซาจาร์เป็นปกติเช่น
အမြန်တော်ဝါဒီအချင်းနေကောင်းမှဒုက္ခဆိုတဲ့ချမ်းသာကိုရနိုင်တာဖြစ်တယ်
Chini Gonsura, Babiole. But Lothin Nagu, Shang Shajin, and Lothin Nagu, Losonye, Tao Chini Gon and Lokor. Bellu knew where she came, but Lothin are lonely them ya. Sinya Dokan and Joan Dreaming Mapsade. Lothin now, but Lothi them ya, Chana Dukaga, Sonshon, Lelu Sonshon in my website. Tajamu, he does so a Chini Gonha. မလုတ်တဲ့နာကိုရှောင်ရှားခြင်းလုတ်တဲ့နာကိုလုံးဆောင်ခြင်းဒီဒိဗေရပါအဲ့တော့အခြေအနေကောင်းဆိုတာစီးပွားရှာမဲ့အချိန်စီးပွားရှာတယ်တရားမြတ်တာတဲ့စီးပွားကိုရှာတယ်ကိုကျင့်သီလမပြည့်စီးပွားရှာတယ်ဒါအခြေအနေကောင်းနေပညာသင်ရမဲ့အချိန်ပညာသင်တယ်ဒါအခြေအနေကောင်းနေကိုလူမျိုးကိုဘာသာစကား ကိုရင်ကျေမှုကိုထိန်းသိမ်းဆောင်ရှောက်တဲ့ဒါအခြေအနေကောင်းတွေအဲ့ဒီအခြေအနေကောင်းတွေကိုဖော်ဆောင်နိုင်မှလူမျိုးတစ်မျိုးတို့တက်ဖြစ်ပေါ်နိုင်တာပဲဖြစ်တယ်။မြတ်စွာဘုရားဟာလူသားတို့ရဲ့ဘာသာစကားဖြစ်တဲ့တဝန်းတလျာတစိတ်တေသမှာရှိတဲ့မေဂရတိုင်းကဘာသာစကားနဲ့တရားဟောတာဖြစ်တော်နေပဲ ယေຊုဘုရားရဲ့စကားဟာအဟောဝေယကောင်းတာကတက္ကတက္ကဘာသာနုရူပံတောတပထမဂိသန္တံယေຊုဘုရားကခေါ်လိုက်တဲ့တရားသည်တဲ့လူမျိုးတိုင်းလူမျိုးတိုင်းနားရဲရောက်သွားတဲ့အခါမှာသူ့ဘာသာစကားနဲ့သူနားလဲသွားတယ်လို့သူဆိုတယ်။ဟောတချို့ကတွေးကောင်းတွေးမယ်ဖြစ်နိုင်မှာမလား ကနေ့ခင်မှာဘယ်ဘာသာနဲ့ပဲစကားပြောပြောနှစ်ချက်ကလေးတတ်ထားလိုက်လို့ရှိရင်ဘာသာပြန်မိသားကြားနေရတာဒါဖြစ်နိုင်တာတစ်ခုပြောတယ်เนาะမြတ်စွာဘုရားကျတော့အစွမ်းတကူကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဖခင်ရဲ့နှုတ်တော်ကထွက်လိုက်တဲ့စကားသည်ရှမ်းလူမျိုးဆိုရင်ရှမ်းနဲ့ဘာသာစကားနဲ့နားလဲသွားတယ်ကရင်လူမျိုးကကရင်ဘာသာစကားနဲ့နားလဲသွားတယ် ဘိုးလူမျိုးကဘိုးဘာသာစကားနဲ့ဗမာလူမျိုးကဗမာလူနားလဲသွားတယ်အဲ့ဒါကိုစာပေကျမ်းမှာကမှာတက္ကတက္ကဘာသာနုရူပံကိုယ့်ရဲ့ဘာသာစကားအားလျော်စွာသောတပထမဂိသန္တံလူတွေရဲ့နားရဲရောက်ရှိသွားတယ်လို့သူဆိုတယ်ဒါကထူးဆန်းအောင်ပဲကောင်းအဲ့ဒါလူနားလဲသွားပြီးတော့ ရရှိလာတဲ့အကျိုးခံစားတဲ့အခါမှာလည်းပဲလူမျိုးဘာသာခွဲခြားခြင်းမရှိဘူးဥပမာပြောရမယ်ဆိုလို့ရှိရင်အထင်ရှားဆုံးကဘယ်လူမျိုးပဲစားစားထညက်ဆိုတာချိုးတဲ့အရာသာဖြစ်သည့်အတွက်ကြောင့်ထညက်စားရင်တော့ချိုးတဲ့အရာသာတွေးမှကြည့်ပါမယ်မြတ်စွာဘုရားရဲ့အဆုံးအမသကားဟာလိုင်းနာသူအတွက်သာလင်ဖြစ်တယ် လိုင်းနာသူအတွက်ဘယ်သူပဲလိုင်းနာလိုင်းနာအကျိုးစီးပွားဖြစ်မှာပဲမြတ်စွာဘုရားရဲ့မျိုးရိုးကိုကြည့်မယ်ဆိုရင်အိန္ဒိယမြောက်ပိုင်းရှေးခေတ်ကတော့ကောသလတိုင်းအပအဝင်တက္ကတိုင်းတက္ကတိုင်းမှာတာကီဝင်လို့ခေါ်တဲ့တက္ကလူမျိုးတွေထိုတက္ကလူမျိုးတွေကနေပြီးမြတ်စွာဘုရားအဖြစ်ကိုရောက်လာတဲ့အခါ ယေຊုဘုရားကဘာဟောတော့ဆိုလောကီစာတော့သူဟာလောကကြီးမှာမွေးဖွားလာသူဖြစ်တယ်တဲ့။ဂျာပန်နဲ့လာသရံတူတယ်။ဂျာပန်နဲ့ဘယ်လိုလာသရံတူတော့ဆိုရင်ဂျာသည်ရှည်ထဲမှာပေါက်လာတယ်။ရှည်ထဲမှာပေါက်လာတယ်ရှည်ထဲမှာကြီးတယ်။ရှည်ထဲမှာဖူးတယ်။ ရှင်မျက်နှာပေါ်မြင့်တက်ပြီးတော့ရှင်မျက်နှာပြင်ကိုတန်းစားဆင်ပြီးတော့ကြာပန်းကြီးပွင့်တယ်သို့တော့ရှင်ထဲမှာပေါက်တဲ့ကြာပန်းကြာဖက်တွေဟာရှင်တွေနဲ့လူပြီးတော့ရေဆူပြီးတော့ပေးနေတာမရှိဘူးရှင်မဆူတဲ့အနေအထားမျိုးဖြစ်တယ်မြတ်စွာဘုရားဟာလည်းပဲ လောကမှာလူသားတယောက်နဲ့ပေါ်လာလောကမှာပဲချီးပွားလာတယ်
Loka mabe ni thai vi ro ata shin tan ne to do loka ne twet da mu so la lo ma shi bu loka ye a chu go be pyu de lo da ja mu yassa byan go lu myo nam me ne ma kho ro be ne buddha aman dia go ti tu so de nam me ne kho ga da be phit de ko yassa byan go rai nga Tuha Javan Lube, Shirema Bode, Shirema Chire, Shirema Pupene, Todo, Shine, Nipe Jim Shivu, Taja. Evident Tansene, Poamu Yabi, Javani, Jigu Lapa, Sidalu, Jigan Yu Lapa, Sidalu. Yes, of Yaha, Logago, last same beer, Pugu, Pete. Yes, of Yahe, Soma, Lina, Chendone, Pugura, Pugureha, Loga, Lema, Mienna, La, Duri, Pete. But what than they are ne Padela Lucian Leve? Do ye those Soma Zagago, Madaja, Pete? Purabada win Chilla Lucian, yes, of Yahoo, Genu Liza, Pugura, Pugureha. Kandiyane, Kandiyaye, a chugu, Jungji, lekha, ne, pogo, webshade. No. Kandiyaya, sura, kudu, kan, agudu, so, kan, sura, go, adima, pure. To kudu, kan, agudu, kan, ye, a chudia, go, leve, adima, pure. Luraiha, adima, pure, la, lo, so. Pada, raiha, adima, pure, la, so. Pada, raiha. Kandayane kai juriago, adima mapu, yinquere, padare, shide. Todo, borabada win, chillare, bogure, bogureha. Do ye do yonchi mua. Kandayago, yonchi jene, kai juriago, lekanyem epidemo. Kandayane, padavido, yasov yaga, blue horons. Shankaman Kritan di Kalyanan wa Papakan wa Tata Kamata Taya Dha Vaita ma Pebuku Vepsipshi Kaune Lu, Makaune Lu, Lu Namyoshi Re Te Me Makaune Lu Go Lu Yin Makaune Sochu Mui Khayama Pshade Kaune Lu Go Lu Lu Shin Kaunyu Chana Go Mui Khayama Pshade Lu Kandiyane pada vimya sabya tilu hor. Ero guva kuleve senye senna chime soye. Poyiru diru nesem. Saithega chansi jare. Nauka thaupyo jare. Kurilayam lo jare. Eri saiku chansi jenha leve. Action de kube. Pilo chime. Era ule kan lo khore. Saiku nirago mano kan lo khore. Sekure dai, noga topio rago, was sigan no kore. Sekujanzi re dai, noga pure dai, kurile of pulotau, kayagan no kore. Send dai biomezo, eh? Manogan was sigan kayaga. Pio you so in a biomezo, eh? Tin shazong and is up your in kayagan was sigan, manoga. No? Pissing a biomezo, eh? Manoga. Wasika, Kayaka. Pyohore sene pyome, Tinshara asa pyome, Logama, Tinshadongaro, Kayaka. Kayaka, Wasika, Manoga. Eri Kandomane Lode Kama. Sekuraga, Akaunyi ve Kudala, Bikena rejive Kudala, Maho. Kaunale, Sekure, Makaunale, Sekure. Kama Kamsura, Kuchai Machine, Masayu, a PC machine ever signed. Kanyu Chana, Psisin, Nime, Psisin, Nine, Sign. Eroku, Segure, Seguha. The Pedago Lematikai Boo, Gogo Lematikai Boo. Padu Goma, Tokaya on Lotam Hobu. Alum Kamu, Segure, Solosin. Tika Manoga, Kaune Manoga, no court.
So what do Alo Simjibu Chanavu Pawama Simjibu Sekure Solution Tamita Manoka Pit Tarwari Boma Badu Boma Ammonia Machibu Sinega Alo Boma Machinante City Machibu Alo Kansa Zijene Chiwa Zijene Taha Mita Sik. Every midday, do it all the Miaha, Kauno, Sekulu, if you are. Makaune Sekusura Baro, Lovane, Dwire, Toda Sure, a Mose, Dwire, Moha Sure, a Mamadire, Sene, Dwire, Eta Sure, Tau Kansara, Malulare, Mashu, Sene, Dwire. Miserias, Kujo, that cheated the Saint and Dreaders in Tamagone, Dreaded Cotton. Magone said Eddie Gaune, Dre, Magone, Dre Boma, Tassin Biro. No got Trella as a Gaha Leve. Gaune is a Gah, Magone is a Gah, Chibola. Along the Dwari, Simbi Javazi, Along Gonsa Javazi. Say to come out, Luchavazi, Simbi Javazi, look, no gandhi, Toso Vido, Pioin, Gaune, Wasigan Pete. Erelum Hobu, Vedubjin, Tokayo Dawazi, Dilu Hachi Mayabu, Dilu Tokayo Bazi, Kakeri Jomazi, look, no gandhi, Tobido, Paduro. Tokaya on low like me, Baduro, say like me, Dainto like me, say quail like me, so Damagone was he can pieta. Lame yore, don't do Madoya, Gondi de, say de, a two machine at the Gari Biore, Damagone was he can no court. Erelo Mogu, Manao web yore, Peroma lame yo. Pero ma deyao ne deyao ma deyao jima teo, no? Chondong ma lofu, da. Ho, kao ne, wasika ne pite. Padu go ma ma sevu, say dain toa mu ma lofu. Shinji li ma zwa piore. Acho ne, chao ne, pawa ma tamu shi re sakari uda piore. So, it has gone over Sigan, no court. Yes, of Yaga, so mare Ludai, Ludai, ha. Yes, a gun of Yomesu in Pesat Bar. Pesaka Palota, Rono, Melushi, Tamin Savo, Netsagab, Yobobe. The Chinsu was a Razagab, your team, and Padawi do the Mapido, no? The Chenle Solo Yarabo. Ero, a genu biomesuye, Pesat Sura, Taminsa Vode, Sagabiobo. Taminsa re kama. Sadena, Masavene, Masadena, Sayin, Tokayamabo. Siju Risha than a Churisa, Siju Tem. Dudu Shia than a Anganisa, Dudu Temapo. By name, Sasa, by Namabo, Sujo Ripima. Ero Sasavo Tare Pesaka Leve, Sikan Savo Lurebo. Sikan me like that net of thy net, Kotokaya Hove, Tatin Sharevi. E. Totube Sagapiore, Kama Leve, Yas of Yaga, Thin Tare. Dicha Madatavo Luat. Gugu Sikan Tamapolure. Ah, the woody on it's a car piome, so ye. Mana uda piome, Mamana uma piovu. No, Dada coo. Davjim, Mandai pioia malazo, Mana in a mabionet. Now Tata coo tatelao. A Jewishira with a pure me, a Jew Messira, my pure. Ero Nachea, Bobby, Kubiore Zagadi, Manle, Mayame, a Jewishia.
ตะเพดาด้วยอจุเสียเขาบีมันแลมันเนี่ยอจุแล้วสิดิอฉิ่มอยู่เปียวมะล่ะสอเปียวเด่นเนี่ยเฉิ่มจะมาเปียวมั้ยอ๋อตรงกุเนาะมันดาอุตาเปียวมั้ยอจุสิดิหาอุตาเปียวมั้ยเปียวเองแลเปียวเด่นเนี่ยเฉิ่มออกมาเปียวมั้ยไม่เปียวเด่นเนี่ยเฉิ่มออกมาเปียวเนี่ยแกเปียวได้อาคาจ้ะรอ สักกะลุงอ่ะเปลือสักกะลุงเนี่ยต้มมะแลสุดแล้วครับရှင်จี้เลยมาได้สกาเนี่ยต้มอ่ะมั้ยใหญ่ไซส์เนี่ยอะต้มเนี่ยไม่เปล่าอ่ะมุโหลสรุปสกาสุดาใหญ่ไซส์เนี่ยเปล่าแล้วสกาผิดตาเว้ยရှင်จี้จี้เปล่าแล้วสกาผิดตาเออใหญ่ไซส์สรุปไม่เปล่าผู้ยินจี้จี้เปล่ามั้ยสกะลุงย้วยเฉิ่มมั้ย ถ้าเพียงสักกะลุงยื้อเฉ่ได้อาการมาไส้ก็တော့ไม่ป่าวนึกคลีตาฉู่ปะได้ส่วนแล้วเว้ยไม่เข้าได้อยู่ถ้าอย่างงั้นไส้ป่าแท้ไหลไม่รู้มุ้งทาได้ดอทาไส้เนี่ยไม่เปล่าผู้ขิมินเนี่ยเมตตาไส้เนี่ยเปล่ามั้ยอ๋อ กูပြောတဲ့စကားကိုအဓိကထားပြီးတော့ပြောရင်အဲ့ဒီဝစီကံဟာအကောင်းဆုံးဝစီကံဖြစ်တာမန္တာဝဒပြောမယ်အကျိုးရှိတာဝဒပြောမယ်ပြောတဲ့နဲ့အချိန်ရောက်မှပြောမယ်ရင်ကျင်းလိမ်မာစွာပြောမယ်မေတ္တာစိတ်နဲ့ပြောမယ်ဟောအဲ့ဒီလိုနှလုံးသွင်းပြီးပြောမယ်ဆိုရင်ကိုပြောတဲ့ဝစီကံဒီအကောင်းပဲဖြစ်တယ်အဆိုးပဲဖြစ်ဘူး รู้สึกถ้าเมียสอบยาเนี่ยส่งมาดิแท้ก็ตะคุกุฉุยยืนไล่ถ่านเนี่ยเดี๋ยวนี้มันดาวไม่เปียวหูไม่หุถ่าได้หูเปียวได้ส่วนรู้สึกถ้าอภิผิดตัวกูสึกาหามามากันดาได้เปียวได้อโจไม่ผิดถ่าได้หูเปียวได้ไม่เปียวได้เนี่ยเฉิงชอบเปียวได้ ใหญ่ๆสั่นๆပြောတယ်ထောသားနဲ့ပြောတယ်ဆိုတော့ဘာစကားကောင်းမဖြစ်ဘူးစကားကောင်းမဖြစ်ဘူးအဲ့တော့အကောင်းဖြစ်အောင်တတိဆောင်ရမှာပဲဖြစ်တယ်ဟောဒါကိုပြောတာကာယကံဝစီကံအဲ့တော့ကောင်းတာလုပ်ရင်လည်းကောင်းကျိုးပဲကောင်းတာပြောရင်လည်းကောင်းကျိုးပဲမကောင်းတာလုပ်ရင်မကောင်းကျိုးမကောင်းတာပြောရင်မကောင်းကျိုးဆိုတာ ချက်ချင်းရတဲ့အကျိုးရှိတယ်တဖြည်းဖြည်းဖြစ်လာတဲ့အကျိုးရှိတယ်။ဘယ်ရာပဲဖြစ်ဖြစ်အဲ့ဒါကိုလက်ခံယုံကြည်တဲ့ဝါဒကမ္မဝါဒလို့ခေါ်တယ်။လုပ်ပြီးဆိုတဲ့အခါမှာလည်းကြည့်ကိုယ့်ရဲ့ပြုလုပ်ဖို့ကြောင့်တဖက်သားအထီးကနန်းနေရာရသွားတယ်အသက်သေဆုံးသွားတယ်မကောင်းဘူး။နော်ကိုလုံးလိုက်လို့တဖက်သားကနစ်နာသွားတယ်မကောင်းဘူး။ ကိုယ်လုံးလိုက်လို့တဖက်သားရဲ့စီးပွားဥစ္စာပစ္စည်းတွေဆုံးရှုံးသွားတယ်မကောင်းဘူး။ကိုယ်လုံးလိုက်လို့တဖက်သားကုန်သိက္ခာကြာဆင်းသွားတယ်လူကြားတဲ့အရှက်ရသွားတယ်မကောင်းဘူး။ခုနကစောက်တည်သွားတဲ့အထဲမှာပြောမယ်ဆိုရင်ပါဏာတိပါဒအဒိနာဒါနာကာမေတုမိစ္ဆာစာအဲ့ဒါကိုယ်လုံးလိုက်လို့တဖက်သားထိခိုက်သွားတာပါဏာတိပါဒ ကိုယ်လုံးလိုက်လို့တဖက်သားရဲ့ပစ္စည်းဥစ္စာတွေဆုံးရှုံးသွားတယ်အာရဏာဒါနာကိုလုံးလိုက်လို့တဖက်သားသိခါကြပြီလူလည်းကောင်းမှအရှက်ရသွားတာကာမိတုမိစ္ဆာစာဟောအဲ့ဒါကရှောင်းလိုက်ပြီဆိုရင်ကောင်းတဲ့ကာယကံဖြစ်တယ်မရှောင်ဘူးဆိုရင်ဆိုးတဲ့ကာယကံဖြစ်တယ်ဘုရားဘာသာဝင်တိုင်းအတွက်မြတ်စွာဘုရားသည် ကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးအခုပြောတဲ့တည်းမဲ့မလုံသင့်တာနဲ့လုံသင့်တာမပြောသင့်တာနဲ့ပြောသင့်တာမတွေးသင့်တာနဲ့တွေးသင့်တာနှစ်မျိုးနှစ်မျိုးခွဲခြားထားပြီးတော့မတွေးသင့်တာဆိုရင်မတွေးပါနဲ့မပြောသင့်တာဆိုရင်မပြောပါနဲ့မလုံသင့်တာဆိုရင်မလုံပါနဲ့ဟောလုံသင့်တာတွေးသင့်တာကိုတွေးပါပြောသင့်တာကိုပြောပါ လုံးတင်တာကိုလုံးပါလို့ဆိုကောင်းတဲ့ကာယကံဝစီကံမနောကံဖြစ်တယ်ပေါ့
ก้าวเนี่ยอย่าลุลุษิงก้าวอยู่ชั้นน่ะฮะที่ปิรุษิญญ์ผิดบ่ล่ะมาผิดเลยเอ้อล่ะกูเล็กขันยุ่งจีราก็มาว่าล่ะพอเราว่าดาผิดล่ะลุษิงเล็กขันยุ่งจีอ่ะมาเลยผิดบ่ที่เช่นมาลุมิวบาดาคว่ชามุบาดะคุมาไม่ใช่กูตบาวะเตียเอามาตุญีเด อ่ะบอกยังนะคุยช้างนี่จะรับเชื่อเดออารมณ์ฮะลูโซดมีอ่ะเชื่อเนี่ยนะนักคู่ป้องสัตว์ทาร์เรียาดับเชื่อเดทุกป้องสัตว์ทาร์เรียลูดาโกเบเชื่อเนี่ยนะลูกมันมีเมเน่ไปดูเบไปว่าเบคุยช้างลาเรียคำฮะสุริยาเรียพี่บอกแล้วไหนเนี่ยบอกแต่ยังมู อารมณ์ชงงจีไรเมื่อสุ่ยยศวิญญาณสมะตวาวาเดียริฮะอารมณ์เนี่ยจะพิจิตรได้เจ้าอันนี้เช่าอันนี้เนี่ยที่กันนี่ขอบอกเจนนะก็แต่ยามยัตตาหมู่สัตว์เนาะมันแต่ยามหมู่เนี่ยแต่ยามยัตตาหมู่แต่ยามยัตตาเลยมันแต่ยามบุสุรายะ ทีนักขุ่นป้าชาวสิ่งนี้ละลูดาริเอเลมาดามโฮตั้งแต่โลกายีตะคุลงมาเตยามยัตตาหมู่สุราปาลีดูธรรมะสริยาแชมโยดาริตันทวามสุนธรรมะจริยาลุทวามะเนาะธรรมะจริยาธรรมะสริยาสุรา เตยามยัตตาเรอจิตเตยานิลานดังเจตโตมุธรรมสริยาลุคอร์ธรรมสริยาสุระมียามยัตตาระลุสองเจตโตมุทีธรรมสริยาธรรมสริยามียัตตาบีโรเตยามยัตตาโมะพระเจ้าพิจารณาเจ้าไม่พิจารณาละ อะไรเนี่ยสังเกตไหมมันเดียวมู่เนี่ยมันมีอาจารย์มู่สุดเลยอะพระเจ้าพิจารณาอาจารย์ไม่พิจารณาเนี่ยสอบยามันเดียวมู่กูอาธรรมะสริยาลุมันมีอาจารย์มู่กูวิธรรมะสริยาลุที่สังเกตตรงนี้เราหัวเราพิจารณามันมีอาจารย์พิจารณาพระเจ้าพิจารณา มันได้ยาระพระเจ้าพิจารณาเจ้าไม่พิจารณาไม่พูดเลยที่เมฆคนเนี่ยเป็นแต่ปีรอเนี่ยสบายฮะเวดาลีนั่งกันมหาวนาสุเรตโตอุจิเรมาสิเรกุดากระตาลาสุเรเจ้ามาตรินตรงนี้เลยเช่น ไอ้เรื่องเวดาลีมาอุศรีเมนีเรมามหาลีสุเรลิสุยเมนาจีหาเทียนชาเรไอ้เรื่องมหาลีสุเรลิสุยเมนาข้องส่องดูอุปเชติมตัวเมื่อสัปดาห์สี่ยาวเด็กขามามีกงมีเรไอ้เรื่องมีกงเมื่อสัปดาห์พิจารณ์ตัวมีเรมีกงอ่ะผ่ารู้สิ ลูกก็มาเลยสู้ยุคเดียวเลยเดียวแต่ยามมันไม่ได้เลยไม่ได้ยามมุดเลยเดียวพระเจ้าพิจารณาตั้งเลยที่เมื่อก่อนยังมีเลยเราบีเลยค่ะแต่ยามยัตตาหมู่เนี่ยสู้เลยเลยเดียวพระเจ้าพิจารณาตั้งเลยไม่ได้ยามมุดเลยก็พระเจ้าพิจารณาเลย แต่ยามยัตตาหมู่เรียกว่าพระเจ้าพิจารณาตั้งเลยยศวิญญาณกูที่ไม่ก็ไม่ละไอ้เราไม่เรายศวิญญาณพาเนี่ยพิเกตั้งเลยสุราห์มาตาพุทธิกันนี่เนาะที่ต้นนั้นอะมหาลีต้นนั้นนกขอดตุนนั้นไม่เนี่ยไปถ้าเรานี่เกะไงยะเทมาเอ็งกูดูร่านี่เกะลุสุเร ตัวบางคนท่องโยชีเนี่ยนี่เกเรมาบัดดันเดินทางรับเสด็จเช่นเช่นเจ็บปาราบเสด็จด้วยเจ้า
Tataka nipa lokore. Sezu tamatare a kanema basi. No. Erima Paramazo de yama miata mu. Malodine lodi go lodi muria. Pajam chitale. Macaune pego yemiro. Mesavia pira ligu. A genuine machina. The young Mamiata Moody pinned it, Tika, Joying a Pale Ellison. Namadika, Loba Ludia Satema Luchin Tamemu Loba Sura, the Yare Loba Sura Machine, Loba Mai, Madeade Loba Chibeco. No? Paja Madeau Lubiora, Dreda Moody, Luchin Moody, think by Moody at that Loba. ဒီကနေ့ခေတေချာစဉ်းစားကြည့်လိုက်အနောက်တိုင်းနိုင်ငံတွေမှာဘာကြောင့်လက်နက်ကြီးတွေတကားကားနဲ့စစ်ပြင်းနေကြလဲသိလားအမေရိကန်ကအီရတ်ကိုဘာကြောင့်ဝင်တိုက်တယ်လဲနော်ရခိုင်နှုန်းကနိုင်ငံတွေကိုဝင်ရောက်ပြီးတော့တိုက်တယ်ဘာကြောင့်တိုက်လဲခေါင်းကြီးတို့ဂျာမနီနိုင်ငံရောက်တော့ကအီရတ် နိုင်ငံကိုအမေရိကန်ဝင်တိုက်ပြီးကစားဂျာမနီရောက်တော့မေးကြည့်တယ်ဂျာမန်တွေကိုမေးကြည့်တယ်ဘာဖြစ်လို့အီရတ်ကိုအမေရိကန်တိုက်ထားတော့တခြားအမေရိကန်အကြောင်းပြတာတော့သူ့နည်းနဲ့သူ့အကြောင်းပြတယ်ဂျာမန်လူမျိုးတွေဘုန်းကြီးမေးတိုင်းဖြေတဲ့မေးအဖြေကတော့ဘာလို့ဆိုရေနံလူချင်းလို့တဲ့အဲ့လိုပဲဖြေတယ်နော်အမေရိကန်ပိုင်တဲ့ရေနံတွင်းနေရှိတယ်လေ အဲ့ဒီရေနံတွေကိုလက်ဝစီအုပ်ချင်လို့တိုက်တာလို့သူတို့ကအဲ့တိုင်းကြီးပဲဖြေတယ်အကုန်လုံးနော်ဝိုင်းမယ်သူတို့ဒါအုပ်လို့ချင်တာနော်ဘာပဲဖြစ်ဖြစ်လောကမှာလက်နဲ့ကင်ပြီးတော့ကာဝယ်တယ်ဆိုတာဘာကိုကာဝယ်နေတာတော့ကိုယ်အကျိုးစီးပွားကိုကာဝယ်တယ်ပြောတယ်ကိုယ်အကျိုးစီးပွားကိုကာဝယ်တယ် ကိုယ်ကျိုးစီးပွားကိုကာကွယ်တယ်ဆိုတဲ့လှပတဲ့စကားလုံးကိုသုံးပြီးတော့လောဘနဲ့နှဲ့ချခြင်းသာလင်းဖြစ်တယ်အဓိကကမရသေးတာကိုရချင်တယ်ရပြီးရင်သိမ့်ပိုက်ထားခြင်းနဲ့အဲ့ဒါလောဘလို့ခေါ်တယ်ပေါ့နော်လောကလူတွေဟာလောဘဟုတ်မဟုတ်ကိုယ့်ကိုစဉ်းစားကြည့်ဖို့ လောဘသည်တရားသလားမတရားဘူးလားဆိုတာကိုယ့်ကိုစဉ်းစားကြည့်ရမယ်လူတွေဟာပြောလို့ရှိကြတယ်မဟုတ်လားအချက်နဲ့စစ်တယ်နော်မတရားတာမရှိဘူးလို့ပြောကြပြန်အဲ့တော့လောဘဆိုတာကိုလူချင်းပြီးဆိုလို့ရှိရင်ရအောင်လုပ်ကြပြန်ကာဝယ်ကြတယ်ကိုကြိုးစီးပွားကာဝယ်ဖို့လက်နဲ့တည်းကင်ကြတယ် အဓိကလက်တယ်ကတော့လောဘပဲလောဘကြောင့်တဝန်းတစ်ခါစားရရုံမျှမကအပူသိမ့်စည်းလာကြတဲ့လူလောကကြီးကိုချစ်ချစ်နော်လူလောကကြီးကိုချစ်ချစ်အိမ်တလုံးကနှလုံးမြေတစ်ခွက်ကနှစ်ခွက်ကားတစ်စီးကနှစ်စီးစွာလို့တဖြည်းဖြည်းတိုးချဲ့လာတာသာရှိတယ် မရသေးတဲ့လူကလည်းရချင်တယ်ရပြီးသားလူကလည်းထပ်ရချင်တယ်လောဘဟာအဆုံးသတ်တယ်ဆိုတာမရှိဘူးဒါကြောင့်မို့လောဘကိုဥပမာပေးတဲ့အခါမှာမီးနဲ့အလားသဏ္ဍာန်တူတယ်တဲ့မီးဆိုတာလောင်စာထဲကျင်တော့ထဲလောင်မှာပဲမီးကအမလောင်နိုင်တော့ဘူးတော်တော့နောက်ထပ်မထဲကြနဲ့တော့လို့ဘယ်တော့မှမငြင်းဘူး ထဲသမ्याသူ့လောင်မှာပဲနောက်တစ်ခုကပင်လေကြီးနဲ့အလားသဏ္ဍာန်တူတယ်ပင်လေတဲ့လေမြစ်တီချောင်းတွေကရေတွေကစီးဝင်တယ်ပင်လေကြီးကမငြင်းဘူးမတတ်နိုင်တော့ဘူးငါစီမစီးဝင်လာကြနဲ့တော့ငါမဆန့်တော့ဘူးလို့မပြောဘူးလာလာသမ्या လက်ခံတာလောဘရဲ့သဘောဟာအဲ့တိုင်းပဲတဲ့နော်လာသမ्या လက်ခံမယ် Billion, trillion, no. Erlu, Luriha,
Lova sora, dota tora, mesiu, tu solorebo. Lova, doma da lu, go by sanguri, duce, kawe buya, lenedi, ducene, luloga yi, pienira, uchi, de yama miata, muriha, chibato de lares. Romeso via, psilata, lova, chong, lo, to do a psilata. Lova di. เตยามัตตมุเกเมราฤติมะมัตตมุฤติผิดเสียเด้อที่ตะลงเนี่ยเนี่ยเว้ยผิดท่าเตชาแช่จี้มั้ยส่วนโลกมาบะเตยามุฤติอ่ะโลภะจองผิดบะเตยามุဆိုတဲ့မှာထင်ရှားတာကိုကြည့်လိုက်မယ်ဆိုရင်ဥရိယစံကြယ်မဲ့လောရတေလောဘကြောင့်နေစင်းနဲ့မြရာဇောမှုတွေခိုးမှုတွေ လူရဲ့မှုတွေတိုက်ခိုက်မှုတွေဆိုတာလောဘကြောင့်ဖြစ်တာတွေကြည့်ပါကုန်ဒါကြောင့်မို့ဒီလောဘတစ်ခုဟာလောကကြီးတစ်ခုလုံးကိုတရားမြတ်တမှုကင်းမဲ့နေအောင်သွေးဆောင်ဖြာရောက်နေတဲ့ရှင်တွေကတရားဆိုတစ်ခုပဲဖြစ်တယ်နောက်တစ်ခုကဘာလို့ဆိုရင်ဒေါသမုန်တိမှုမုန်တိမှုအလိုမကျမှုဟာလည်းပဲ တုံးတဲ့သူအစင်မပြေမှုတွေကိုဖြစ်ပေါ်စေတာတယ်အစင်မပြေမှုတွေဖြစ်စေတာဖြစ်လာတဲ့အနေတပြိုင်နဲ့လူတွေကတယောက်တယောက်ဒုက္ခရောက်အောင်လှုပ်လာကြတယ်ကနေပြောနေကြတယ်ဂျင်းထဲတယ်ဆိုတာအဲ့ဒါမုန်တိမှုကြောင့်နော်မုန်တိမှုကြောင့်တယောက်တယောက်ဒုက္ခရောက်အောင်လှုပ်လာတယ်အဲ့ဒီလိုဒေါသဟာလည်းပဲတရားမြတ်တမှုကင်းအောင် ဖြစ်စေတဲ့အကြောင်းတရားတွေမှာကြီးမားတဲ့အရာတခုဖြစ်အမုန်းတရားကိုအခြေခံပြီးတော့နော်ခုခေတ်ခဏနာပြောနာမှာဟိတ်စပိတ်ဆိုတာနော်ပါဇက်ကဆဲလို့အာမရလို့လက်နဲ့ရေးပြီးတော့လက်နဲ့ရေးပြီးတော့ ဒါဘာကြောင့်လို့ဆိုရင်ဒေါသကြောင့်ပဲ။လောကလူတွေတယောက်နဲ့တယောက်မတည့်ကြဘူး။ဒုက္ခပေးကြတယ်ဆိုတာဒေါသပဲ။ဒီဒေါသသည်တရားမမြတ်တာမှုတွေကိုဖြစ်ပေါ်စေတယ်။နောက်တစ်ခုကဘာလို့ဆိုရင်မောဟ။မောဟဆိုတာလုံးတင်တာနဲ့မလုံးတင်တာပြောတင်တာနဲ့မပြောတင်တာတွေးတင်တာနဲ့မတွေးတင်တာကိုမယွေးချေတတ်တာ။ နော်တမန်အပြင်လူတွေကကိုယ့်ကိုတိတယ်လို့ထင်တယ်မသိမပြောသင့်တာပြောလိုက်ရင်ပြဿနာတက်သွားတယ်မလုံးသင့်တာလုံးလိုက်ရင်လုံးသင့်တယ်လို့ထင်ပြီးလုံးလိုက်ရင်ပြဿနာတက်သွားပြောသင့်တာကြတော့မပြောဘူးမပြောသင့်တာကြတော့ပြောတယ်မလုံးသင့်တာကြတော့လုံးတယ်လုံးသင့်တာကြတော့မလုံးဘူးဆိုတဲ့အခါရလတ်တွေကကိုယ့်ကိုယ်ကအားတွေဖြစ်လာတယ် ဘဝမှာအစင်မပြေမှုတွေဖြစ်ပေါ်လာခြင်းဟာမောဟကြောင့်ဖြစ်ပေါ်လာ။လောဘဒေါသကြောင့်ဖြစ်တာထင်ရှားတော့လေမောဟကြောင့်ဖြစ်တာဟုတ်လူတွေကသိမ့်မသိဘူး။စီမံကိန်းတွေမှားတယ်။စီဝါရေးလှုပ်တာစီဝါရေးလမ်းကြောင်းတွေမှားတယ်။ဆင်းရဲကုန်တယ်ဆိုတာဒါမောဟကြောင့်။စီမံအုပ်ချုပ်မှုတွေမှားရွေးနေမောဟကြောင့်။ မလို့တင်တာတွေလှုပ်တယ်မပြောတင်တာတွေပြောတယ်မောဟကြောင့်မောဟကလည်းပဲတရားမမြတ်တမှုတွေကိုဖြစ်ပေါ်စေတဲ့နေရာမှာအင်အားကောင်းတဲ့အကြောင်းတစ်ခုပဲလို့မြတ်စွာဘုရားကသူ့တဲ့အရင်ကြတာမရှိတော့အခြေမြစ်ကိုဟောပြတာပဲဖြစ်တယ်နော်အခြေမြစ်နောက်တစ်ခုကတော့ဘာလို့ဆိုရင်အာယောနိတော်မနတိကာရလူတွေရဲ့ နှလုံးသွင်းစဉ်းကျင်မှုကမမှန်ကန်ကြဘူး။အာယောနိတော်မနတိကာရကိုအင်္ဂလိပ်လို unwise attention လို့ဖတ်သက်ပြန်တယ်။အသိဉာဏ်ကင်းမဲ့တဲ့နှလုံးသွင်းစဉ်းကျင်မှုတွေးတောစဉ်းကျင်မှုကနေပြီးဥတည်လာတာပဲဖြစ်တယ်။စဉ်းစားတွေးခေါ်မှုတွေမှားယွင်းလာပြီးဆိုလို့ရှိရင်မတရားမှုတွေဖြစ်လာတယ်။ဒါကြောင့်မို့အာယောနိတော်မနတိကာရဆိုတဲ့ စင်စာတွေးခေါ်မှုတွေမှားယွင်းလာခြင်းဟာလည်းပဲ
Loga ma te yama miata muri uchibozi re. Te yama miata muri uchisi. Now soon the kuma miasa via pa horonzo. Mesa panihita say. Mayuene say the border. Mayuene say ta. Mesa panihita say. Mayuene say the border. Daha, the yamamiata muru. Uba mame. Tarwari poma. Koye lofo kaimedi poma. Kaunza vazi. Tuchozarari abime. Chipazi. Simji vazi sure. Mangane say the border. Matave ne. Ngare ta dwamala. No. ငါအကျိုးစီးပွားတွေကိုပြအောင်လုပ်မှလားဆိုတဲ့မမှန်မကန်တွေးခေါ်မှုဆိုရင်မှုတွေနဲ့လူတယောက်ကြီးပွားတိုးတက်သွားရင်လည်းမကျေနပ်နိုင်မကြည့်နိုင်မနာလို့မရှုစိတ်ဖြစ်တဲ့အခွင့်အရေးရရင်လည်းကိုယ်သာရခြင်းနဲ့သူများကိုရှယ်မပေးခြင်းမူအဲ့ဒီစိတ်ဓာတ်တွေကမမှန်ကန်တဲ့စိတ်ဓာတ်လို့ခေါ်တယ်အေးတူပူအမြ ကောင်းသူဆိုပဲဒီလိုမိတ်ဆွေစိတ်ဓာတ်မထားနိုင်တာဟာလည်းပဲမိစ္ဆာပဏိဟိတာစိတ်ပဲစိတ်နေသဘောထားတွေမှားနေတယ်ကိုလူမျိုးကိုဘာသာစကားကိုယဉ်ကျေးမှုကိုထိမ့်သိမ်းရမယ်လို့သိတာမှန်ကန်တဲ့စိတ်ထားအဲ့ဒီလိုမှန်ကန်တဲ့စိတ်ထားမထားနိုင်လို့ရှိရင်မထားတတ်ဘူးဆိုရင်ဒါစိတ်နေသဘောထားမှားတယ်လို့ပဲပြော မမှန်ကန်ကတွေးတော်စင်ရမယ်အမှန်တရားကိုမြတ်လို့တဲ့စိတ်ရှိရမယ်အမှန်နဲ့အမှန်ကိုခွဲခြားသိရမယ်သိပြီးအမှန်ဘက်ကိုစိတ်သဘောထားရှိရမယ်အဲ့ဒါလို့မရှိဘူးဆိုရင်မှားရွေးတဲ့စိတ်နေသဘောထားဖြစ်တယ်အဲ့ဒါလို့မှားရွေးတဲ့စိတ်နေသဘောထားတစ်ခုဟာလည်းပဲမမြတ်တမှုတွေတရားမဲ့တဲ့လောက်ရတဲ့ကိုဖြစ်ပေါ်စေတယ်လို့ မြတ်စွာဘုရားကမဟာလိဒိသိမေးတာကိုအခုလို့ဖြေးတာတော့မြတ်စွာဘုရားမေးတာတို့ဖြေးတာတို့ပိဋကစာပေမှာပါဠိလိုသာမှတ်တမ်းတင်ထားတာဖြစ်တယ်ပေါ့အဲ့တော့ပါဠိနဲ့တစ်ခုပြောပြရမယ်ဆိုရင်လောဘ เหตุโลภะปิสโยปัปปัตตะกัมมัตตะกิริยายะမကောင်းတဲ့အလုပ်ကိုလုပ်ဖြစ်ဖို့အတွက်လောဘဟာအကြောင်းပဲလောဘဟာအထောက်အကူပဲလို့ဒီလိုဆိုလိုတယ်မြတ်စွာဘုရားအဲ့တော့လောဘတွေဒေါသတွေမောဟတွေအာယောနိသောမနတိကာရဆိုတဲ့မမှန်မကန်နှလုံးသွင်းမှုတွေမိစ္ဆာပနိဟိတစိတ်လို့ခေါ်တယ်စိတ်တသောရာမမှန်ကန်မှုတွေဟာ လူလောကမှာမတရားမှုတွေကိုဖြစ်စေတယ်ဘယ်သူယင်နေပဲဖြစ်ဖြစ်ဒီလိုမမှန်ကန်မှုတွေဆိုးဝါးတဲ့လောဘဒေါသမောဟဆိုတဲ့တရားတွေကိုယ်ယင်ထဲမှာရှိနေသမျှကာလပတ်လုံးလောကကြီးမှာမတ ကောင်းတဲ့အလုပ်တွေเนาะတရားမျှတမှုတွေအေတူပူမျှမေတ္တာစိတ်သဘောတရားတွေဘာကြောင့်ဖြစ်ရသလဲလို့ဒီမေးခွန်းကိုတော့မြတ်စွာဘုရားကလောဘရဲ့စัจ ကျေရောတယ်အလုံးနဲ့မြတ်တာနိုင်တယ်ဆိုတဲ့စိတ်တွေသဘောထားအထောတာအလုံးပေါ်မှာအကျိုးစီးပွားလို့လာတယ်ဆိုတဲ့မေတ္တာသဘောတရားအမောဟဘယ်အလုပ်ပဲလှုပ်လို့ဘယ်စကားပဲပြောပြောဘယ်လိုပဲတွေးတွေးစင်ကြုံတရားနဲ့လှုပ်တင်တာနဲ့မလှုပ်တင်တာခွဲခြားသိမြင်ပြီးတော့
tadi tamsin sore adinya ne sembiro laude. Joni domne digara wise attention. Mamangangan tweet ade, mamangangan sensa ade sore. Joni domne digara. Tama penida seida. Aloboma mangane seide dora. Eri aloba aroda amoha. Aloba sure yeyomu, aroda sure mita, amoha sure pienya, sioni domre digara sure mangane duiko, nama benida sit sure mangane sini dwora are, era di shivi sui, loka ma teya miata muri pilanai mare. Era miasa biaga nikoncho nine. ภาพย้อนไล่เลยสิณคุป้องไล่ได้คําอกองเนี่ยสุสุเบกูงามิวอกองเบกงามิวสุงามิวก็โลภโทสะโมหะอายุนิโทมนติการะมิสสะปณิหิตะสิอกองเบกอโลภอโรธะอโมหะโยนิโทมนติการะ Tama panihita sayinu. Erilu akonsu namyu kwe lai bi. Suzu pong lai de kama daya se miu lu sulu lima. Eri daya se miu si ni jinyang loka ma daya miyata mu sura lepse de. Ma daya mu sura re lepse de de. Di se miu si ni di dwe chak. Adhika loka jiha akulu. Madhuchana Kwebhyanira Pshadehlu Mahali Desvi Meye Megongu Myaswabhyaga Akhulu Pshisogera Pshapare Dhidhavadiyarego Poyirudarui Lela Vi Senyin Tongda Biro O Dayama Myata Mugu Pshasire Mapshayang Thudarui Bhari Tati Sanyamale Koyene Ma Lohari Mapshayang Dhodari mapshayam, mohari mapshayam, dhari tadi sayam mapshaday, mangane dwi kho dwi nayam, mangane sini dvora thanayam, dhuriri chusayam mapshaday. Phayame ha, phayshayame ayari gu dhuriri phayshabhi, kuyene ma, no, yeyore, dvedamukkimi yeyore aloba, Senyin Boma Mita Tha Nainai Arhoda Ayayahu Senyin Tungtat Nainai Amoha Mangkanswa Twito Nainai Yoni Dominatikara Mangkane Sini Dvora Sure Tama Panhita Sik Dharigu Mwibyujian Aapshin Thudarvi Thubowa Thuye Pawanchima Daya Mamyata Muriya Kingwe Viro Daya miyata muri hu di saunai ma pshate sura hu. Miyasa vyaya soma ne nyi laina jento nyaya ma pshapare. Daya chekhin tura zembrita baunru. Miyaburaya soma di alo adwe pshate. Laina dure ye adwe pshate. Miyasa vyaya soma di yoga pyaose dhate se ne ladharan dure. เสดีตั้วตู่ด้วยจุผิดเด้ไม่ตั้วได้ปู่ตู่ด้วยจุไม่ผิดถ้าจังตฏิเนี่ยเสื้อซอดีเฉ็ดเลดีโกอายุสุไซมัตตาถาบีอติปัญญาเนี่ยอเนติเวนาเลยล่ะกูเยบวชมามิตรปู่อย่างอ๋อโอเค ตัตวะมยาสวาปิยังกวาฉันนาจะวาสีตัตวะมยาสวาปิยังกวาฉันนาจะวาสีมิตรยีจังตองอัพชังเย็นจังจะวาสี มิตรยีจังดงอัพชังยินจังจะวาสีเตสิจัมมา
Sechanda. Doya Sanda Jivade. Deshi Jamma. Sechanda. Loya Sanda Jivade.